ခက်ခဲဖြစ်တာတော့စားဖို့ပဲခက်ခဲရှိတာပါဆိုရင်ပူပန်နေရတော့ဒီမှာအိမ်မြောက်သွားပြီလားဆိုနေစရာနေရာမရှိဘူးပေါ့နော်အဲ့ဒါတခုပေါ့စားဝတ်နေရတော့အခုလောလောဆယ်ရေတက်နေတော့ဟိုရေတွေကတအားများလာတော့ချက်စားဖို့အဆင်မပြေတော့ဘူးပေါ့အဲ့လိုထင်းနေမီးသွေးတွေမီးကလည်းလုံးဝမလာဘူးလေဒီမှာဆိုရင်တွေ့ရတဲ့အတိုင်းပဲရေတက်နေတာက9ရက်6ရက်ရှိပြီတခါတော့မိုး2ရက်3ရက်စတိုက်ရွာပြီးရဲ့အခါမှာတော့ရေတပြည့်ပြည့်တက်လာတယ်ဒါပေမဲ့အခုကျတော့တက်လာပြီးတော့ပြန်မကြပဲနဲ့အခုလိုမျိုးဖြစ်နေတာ5 6ရက်ရှိနေပြီထမင်းကြီးချက်ပြုတ်စားတော့လို့လည်းမရဘူးခက်ခဲတွေကြုံနေရတယ်ပြီးတော့မီးတွေလည်းပြတ်သွားပြီပေါ့နော်လက်စမီးလည်းမလာတော့ဘူးဆိုတဲ့အတွက်ကြောင့်မို့လို့ဒီခက်ခဲနေတဲ့အိမ်အောင်စုတွေကိုကျွန်တော်လာရောက်ပြီးတော့စားနေရိတ်ခါလာရောက်လှူဒန်းတာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါကျမတို့ဒီနေ့ weekend we share ဖွဲ့ကတော့ကျမတို့လှဲကူးမြို့နယ်အတွင်းမှာရှိတဲ့မိုးကြသာသနာရေးတာကိုရောက်ရှိနေရပဲဖြစ်ပါတယ်ရှင်ဒီမှာလှဲကူးမြို့နယ်ရဲ့အနီးဝန်းကျင်မှာရှိတဲ့ရက်ကွက်တွေနဲ့တချို့တော့နည်းနည်းဝေးတဲ့ပေါ့နော်ကျေးရွာတွေမှာဒီရေဘေးဒဏ်ကြောင့်ပေါ့နော်ဒုက္ခရောက်နေတဲ့ပြည်သူတွေကိုဒီမှာကယ်ဆယ်ရေးစခန်းတွေနဲ့ကယ်ဆယ်ထားရှိတဲ့အပြင်ဒီမှာကျမတို့ private အသင်းတွေကနေပြီးချက်ပြုတ်ပြီးတော့ပေါ့နော်အစင်းနဲ့ချက်ပြုတ်ပြီးတော့နေ့စဉ်နဲ့အမျှလိုအပ်တဲ့နေရာတွေကိုလိုက်လံပြီးထူထမ်းပေးလျက်ရှိပါတယ်ကျမတို့ရဲ့ weekend we share ကလည်းဒီကုသိုလ်ကိုပါဝင်ခြင်းတဲ့အတွက်ကြောင့်ဒီနေ့မှာတော့ရောက်ရှိလာပြီးတော့ပေါ့နော်လူကြီး1500စာအတွက်ပေါ့နော်တမင်းဟင်းတွေလှူဒန်းတဲ့အပြင်ပေါ့နောက်ရက်တွေမှာလည်းပဲပရိသတ်တွေချက်ပြုတ်လှူဒန်းနိုင်ဖို့အတွက်ဆိုပြီးတော့ဒါဆန်စီချက်တော်ညီပေါ့နော်အစရှိတခြားပုံချောက်တွေပါပေါ့နော်ယူလာပြီးဒီနေ့မှာအလှူဒန်းလာရောက်ပြုလုပ်ရခြင်းဖြစ်ပါတယ်ရှင်လာလူပေးတဲ့သူတွေအတွက်လည်းအတိုင်းမသိပန်းသာကျေးဇူးတင်ကြပါတယ်ဒါတို့လည်းပို့ပါတယ်ကဲပါရှင် I'm actually very excited that we are here in the monastery now where we just witnessed where the food, the donation is also going to feed 200 people here and later on we will go to more remote villages to donate the remaining parts of our donation. I'm very excited and I think it's important to help the people here who suffered the flood the last days. ခုဆိုရင်တော့ကျမတို့ရဲ့ဒီ weekend we share ဖွဲ့ရနေပြီးတော့ဗောနော်လှဲကူးတာဆုံလမ်းမဘေးမှာရှိတဲ့တီတာရေးရက်ကွက်ကိုရောက်ရှိနေပါတယ်ဒီတီတာရေးရက်ကွက်အတွင်းမှာလည်းပဲအခုချိန်ကြီးဗောနော်ရေကြခြင်းမရှိသေးတဲ့အတွက်ကြောင့်မို့လို့ချက်ပြုတ်စားတော့ဖို့အတွက်ခက်ခဲနေတဲ့ရေဘေးဒုက္ခခံစားနေရတဲ့ပြည်သူတွေတော့ကျမတို့ဒီနေ့ထမင်းဟင်းဗောနော်ထမင်းတုပ်တွေနဲ့နောက်မုတ်ပဲတရေစာနဲ့ရေတက်နေဗောနော်ယူဆောင်လာပြီးတော့လူကြီး900စာအတွက်တွားရောက်ပြီးတော့လှူဒန်းမှာဖြစ်ပါတယ်ရှင်လာလူတဲ့လူတွေကိုကျေးဇူးတရားတင်ပါတယ်ဒုက္ခရောက်နေတဲ့အချိန်လေးမှာဒီတက်မကလည်းလှူနိုင်ပါစေမမြင်နဲ့မရှိတဲ့နေရာလေးတွေလည်းလှူပေးတမ်းပေးနိုင်ပါစေလို့ကျေးဇူးတင်ပါတယ်အဲ့ပေးလာတဲ့လူရှိလို့ရှိရင်တော့စားရတယ်အဲ့လူရှင်တို့လည်းကျေးဇူးတင်တယ်ကျမတို့ကတော့ခုလိုဒုက္ခရောက်နေတဲ့အချိန်မှာပေါ့ဟုတ်ကဲ့ဟောကျွန်တော်အခုဝမ်းသာပီတိဖြစ်ပါတယ်အခုလာလူလန်းတဲ့အတွက်ဟောအတိုင်းပီတိဝမ်းသာပါတယ်ကိုကြီးနဲ့စားပါဒီယူပါဖြစ်တယ်ဆိုတော့ရေကြီးတယ်ဆိုတော့ဟုတ်စားဖို့နေခက်ခဲရစားခုမုတ်ကစားပေါ့နော်လိုလေသေးမရှိလားတူတဲ့အတွက်ကိုကျေးဇူးတင်ပါတယ်လို့ကိုရီးယားဒီမှာလုံးဝလှုပ်ရှားစရာမရှိတော့ဘူးလေလှုပ်ရှားစရာမျိုးရေအိမ်နဲ့လာကြိုရေရဒီလောက်တွေဆိုတော့အစင်းရမပြေတော့ဘူးဟုတ်ကဲ့ကျမတို့ဒါဒုတိယပိုင်းအစီအစဉ်အနေနဲ့ကကြတော့လှဲကူးမြို့နယ်ပေါ့နော်ညောင်ကုန်းကျေးရွာမှာလည်းရေကြီးရေရှမ်းမှုတွေဖြစ်နေတဲ့အတွက်ကြောင့်မလို့လာရောက်မိခိုနေရတဲ့လူကြီး150စာအတွက်ပေါ့နော်ဒီနေ့ထမင်းအစားတောက်တွေနဲ့တူတောက်ရည်တက်နဲ့ဆေးဝါးတွေကိုလာရောက်လှူဒန်းဖြစ်တာပဲဖြစ်ပါရဲ့ရှင်ဒီမှာတော့ဒါအင်ဂျင်တောင်တော်ရနော်အင်ဂျင်တောင်ပရာဟိတခေဟာမှာလာရောက်ပြီးမိခိုနေရတဲ့လူကြီး150ပဲဖြစ်ပါတယ်အရန်ပျော်ပါတယ်ဝမ်းနဲ့ဝမ်းသာဖြစ်ပါတယ်ဝမ်းနဲ့ဝမ်းသာဖြစ်ပါတယ်ရန်လည်းကျေးဇူးတင်ပါတယ်ရှင်ဟုတ်အခုလဲဒါညောင်ကုန်းမှာပေါ့နော်ရေပြန်ကျပြီဆိုတဲ့အတွက်ကြောင့်မို့လို့မိသားစုအိမ်စိ200ကျော်လောက်တော့ရှိရလို့ပြောတယ်အဲ့မိသားစုတွေလည်းသူတို့အိမ်တွေပြန်ရောက်ပြီးတော့ဒီတက်ရှိတွေပါလုံနေတဲ့အတွက်ကြောင့်မို့လို့ချက်ပြုတ်စားတော့နိုင်တဲ့အချိန်မရှိသေးဘူးပေါ့နော်အဲ့အတွက်ကြောင့်မို့လို့ကျမတို့ weekend we share အနေနဲ့လာရောက်ပြီးတော့ဒီကမိသားစုတွေအတွက်ဒီထမင်းတုပ်ရဲ့ရေတက်ရဲ့နောက်ဒီဆေးဝါးတွေပေါ့နော်နှာသီးချောင်းဆိုးဖျားနာလေးရောက်လေထိုးလေးရောက်စသဖြင့်ဆေးဝါးတွေထူထပ်ဖြစ်ခဲ့တာဖြစ်ပါတယ်ရှင်ဟုတ်ကဲ့အခုရောက်နေရကြတော့လှဲကူးမြို့နယ်ဂွေတောက်အိုင်ကျေးရွာကိုရောက်နေရဖြစ်ပါတယ်ဒီမှာလဲလူကြီး120လောက်ပေါ့နော်ဒီဘေးဒုက္ခခံစားနေရတချို့ဆိုအိမ်ကြီးပြတ်မပေါ်သေးဘူးတဲ့အဲ့လိုမျိုးလေးတွေဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီစားနပ်ရိက္ခာပေါ့နော်ထမင်းစီစဉ်လာခဲ့တယ်ပြီးတော့ရေတက်နဲ့အခြားပေါ့နော်လိုအပ်တာလေးတက်ဆောင်လာတာပဲဖြစ်ပါတယ်ရှင်ဒီရွာမှာမျက်စိနာတဲ့လူတွေရှိရတဲ့အတွက်ကြောင့်မို့လို့မျက်စင်းစင်းလေးတွေလည်းအမားတို့ကိုစားပေါ့နော်မလို့တို့ဟိုဝယ်ယူပြီးတော့လှူဒန်းမြောက်ပြီးပါအောင်တောင်းဆိုချင်ပါတယ်ဟုတ်ကဲ့
ဟုတ်ကဲ့ပါကျမတို့က weekend we share ကပေါ့လာစင်လာတိုင်းမှာပေါ့နော်လူရထောက်ပတ်မှုတွေပြုလုပ်မယ်ဆိုရဲဒီစိတ်ကူးစိတ်တန်းလေးကိုလည်းပေါ့နော်လာတိုင်းမှာလည်းအကောင့်ထဲပေါ်ခွင့်ရတယ်ဒီလိုပေါ်ခွင့်ရအောင်ဆိုရဲကျမတို့ရဲ့ဒီစီမံအုပ်ချုပ်သူတွေအနေနဲ့ကလည်းအင်တိုင်းအားတိုက်ပေါ့နော်ဒီအစီအစဉ်ဖြစ်မြောက်လာအောင်ဆိုပြီးတော့အကုန်လုံးကလည်းပတ်မှုကူညီတယ်ဒီနေ့မှာဆိုလဲကျမတို့ရဲ့ဒီနိုင်ငံခြားသားအုပ်ချုပ်သူတွေကိုယ်တိုင်ပါဝင်လာပြီးတော့ပေါ့နော်ဒီမြန်မာနိုင်ငံမှာဒီလိုတိတုခရောက်နေတဲ့လူတွေကိုကိုယ်တိုင်ကိုယ်ကြပါဝင်လှူဒန်းပေးနေတာတွေ့ရတဲ့ကြောင့်မို့လို့ထပ်ထူထပ်မြလဲဝမ်းသာတယ်ဒီချက်လဲစူးစမ်းသွားဖို့လဲကျမတို့ weekend we share ကနေဆန္ဒပြုပါတယ် We can we share